တပြားဆက်နဲ့တပြားတခြင်းချစ်သူချစ်ပိတ်တယ်များခင်ဗျာကျွန်တော်ဒီတကားဖွင့်ပြမယ့်တပြားတော့ရုပ်ရှင်မင်းသမီးခင်ယူမီရဲ့တပြားဒီတပုတ်ပဲဖြစ်ပါတယ်ခင်ဗျာရုပ်ရှင်မင်းသမီးခင်ယူမီရဲ့အလင်္ကာကျော်စွာရှိပီအီးရဲ့တပြားဒီတပုတ်ဖြစ်တဲ့ခိုင်မာလာနင်းစီကိုဖွင့်ပြပါမယ်ခင်ဗျာနားဆင်ကြည့်ကြပါခင်ဗျာThank you.
Thank you.